ဆုတောင်းတယ်ဆိုတာပိစိကဗုဒ္ဓနဲ့တွေ့ရင်တကက်ပုဂ္ဂိုလ်မြတ်တွေနဲ့တွေ့တယ်ဘုရားနဲ့တွေ့ရင်တကက်ပုဂ္ဂိုလ်မြတ်တွေကိုလှူလိုက်ရတော့ကိုယ့်ရဲ့ရင်ထဲကတရားစွမ်းအားဟာပိုကြီးမားလာနော်ဟိုပုဂ္ဂိုလ်ရဲ့ဥပနိဒေယတတ္တိကလည်းများစွာအထောက်အကူပြုတယ်ကိုယ်ကလည်းကိုယ်တဏ္ဍာမှာရှိတဲ့ရင်ထဲကစွမ်းအားလည်းပိုထက်တယ်အဓိကကတော့ရင်ထဲကတတ္တသီလသုဒ္ဓဆာကပညာဆိုတဲ့စွမ်းအားကြောင့်ဆူတောင်းပြည့်တယ်လို့ပဲဒီလိုပဲမှတ်ရအဲ့ဒါလို့မမှတ်ဘူးဆိုလို့ရှိရင်ရန်ကုန်မှာကြီးကိုကြီးသွားပရိစိတ်ထားတော့ကြီးကျင်တာကိုနော်အကုန်လုံးအကြီးတွေကြီးပဲမှဲ့ထားမှရမှာနော်အနှုံးမို့ဆိုလို့ရှိရင်သေးတာမကြိုက်ဘူးလူကကြီးကျင်တာ6ထပ်ကြီးတို့9ထပ်ကြီးဆိုအဲ့ဒါလိုဟာမျိုးတွေဟိုယုံကြည်မှုတွေဖြစ်တတ်တယ်ဟောကိုယ်အိမ်မှာပရိစိတ်ရင်မကြီးဘူးလို့ထင်နေတာအဲ့တော့ဘုရားရဲ့ဂုဏ်တော်ကဘယ်နေရာရောက်ရောက်ကိုယ်ကျင်နဲ့ရောက်လိုက်ကြီးပါတယ်ဘုရားသေးသေးလေးရဲ့လို့ရှိဘူးနော်ဆူတောင်းမြေဆိုပြီးတော့ဘွဲချီထားတာရွှေရုံဘုရားဘောတက်ကြီးပါလားတချို့ဘုရားတွေမှာပန်းချောင်းနော်တချို့ဘုရားတွေကျတော့ဘာဓာတ်ဒီညာဓာတ်တွေဆိုတဲ့နေရာမှာတခါတည်းဟိုဖြစ်နေအဲ့ဒါကဗုဒ္ဓဘာသာမစစ်သေးဘူးလို့ပြောမှာနော်ဘုရားတူတူပဲအကုန်လုံးဘုရားတူတူပဲအကုန်လုံးဟာဆူတောင်းမြေကြီးပဲအလုံးဘယ်ဘုရားမှာဆူတောင်းပို့ပြည့်တယ်ဆိုအဲ့ဒီဘုရားရှိလူကကြိတ်ကြိတ်တိုးနေလူရဲ့ဆန္ဒအဲ့ဒါလို့ရှိတကယ်ကတော့ယင်တဲ့နှလုံးထဲကလစ်ဟာနေတာတွေကိုသတိထားဖို့ပဲလိုအပ်တယ်ပေါ့နော်အဲ့ဒါတွေကိုလစ်ဟာမနေစေနဲ့ပေါ့ဒါလေးကဒါမှားရွက်တယ်လို့ခေါ်တာပဲမြတ်စွာဘုရားဒီလောက်ဒီလိုလွဲမှားနေရင်ကိုမိစ္ဆာဒိဋ္ဌိလို့ပြောတာပဲချုပ်ကိစ္စတယ်မိစ္ဆာဒိဋ္ဌိပဲဒါမဟုတ်တာဟုတ်တယ်ထင်နေတာဒါမိစ္ဆာဒိဋ္ဌိပဲကိုမိစ္ဆာဒိဋ္ဌိလွတ်တယ်လို့သွားပြီးတော့မအောင်မေ့လိမ့်နဲ့အောင်နော်မှားရွက်ချက်ကလေးတွေကရှိနေတော့မယ်